မကွေးစလားနှာခေါင်းကတကယ်ချွန်ပါတယ်စားတယ်နှာခေါင်းကိုချွန်လိုက်လို့ပေါ့နော်နှာဖုံးကကွေးသွားရယ်ပေါ့နော်တချို့ကတော့ထင်တယ်တေးသေးချာချာအစ်စ်ပြင်ပြီးတော့မှတင်တာပြင်တဲ့အချိန်မှာလွန်သွားတာဟဲ့ဒီလိုကြီးအကွေးအောင်ဘသူကပြင်ပါလဲထက်ထွန်းအစ်စ်ပြင်တာအရန်တော့တယ်ဝင်းနေပြောလို့ရှိရင်တော့ထက်ကလေးဟိုအရင်တော့အခုကဖုန်းဆိုင်ဖွင့်လိုက်လို့ပေါ့နော်ဖုန်းနဲ့ပတ်သက်ပြီးတော့ကိုကအမြဲထိတ်ဆုံးရောက်နေရမယ်ဆိုတော့အာမျိုးပြီးရင်ဒီဈေးကွက်ထဲမှာဆိုလို့ရှိရင်လည်းကိုယ်ဆိုင်ဒီအကောင်းဆုံးဖြစ်စေချင်တယ်ကိုယ်ဆိုင်ဒီဝန်ဆောင်မှုအကောင်းဆုံးကိုယ်ဆိုင်ဒီအားလုံးရဲ့အမြင်မှာအကောင်းဆုံးဆိုရဲရတော့ထက်ကဘာပဲလုပ်လို့လိုချင်တာဆိုတော့အခု14ထွက်တဲ့ချိန်ကြာမှတအောင်ငါတို့ဆိုင်မှာဦးဆုံးရရမယ်ငါတို့လက်ထဲဦးဆုံးရရမယ်ဆိုရဲစိတ်ကလေးတော့ရှိတယ်ဒါပေမဲ့အဲ့လောက်ကြီးရော heavy ဟိုကိုကန်ရဖို့ဆိုရဲဟိုကိုအရန်ကန်ချင်လို့တော့မဟုတ်ဘူးကွာတိလာအဲရင်တော့ဆိုဘယ်ဖုန်းထွက်ထွက်သူများတွေ11နေပိုင်းထွက်နေပြီထက် 7 plus ကနေမတက်ဘူးကိုကကိုအေးအေးစင်းစင်းနေအဲ့ဒီဖုန်းနဲ့ပတ်သက်ပြီးလောဘလည်းမရှိသလို site ကိုလည်းမရှိဘူးအခုတော့ဟိုလင်မိုးကလည်းဟိုထွက်လာဒီတစ်ခေါက်ထွက်လို့ရှိရင်မမင်းကိုအရင်ဆုံးကင်ရမယ်ကင်စီရမယ်ဆိုပြီးသူကတိလေးတခုပေးတာရပါလေကိစ္စမရှိဘူးအဆင်ပြေသလိုပေါ့ဈေးရန်ကြီးမွေနဲ့သူပြောထားဒါပေမဲ့အဲ့နေသူဝယ်လာပြီးတော့သူကြိုတင်ပလန်လေးချတာပြီးရမယ်မနေတော့လူရတာ iPhone 14ဒီနှစ်မှာရဖို့ကမလွယ်ဘူးလူလာပြီးတော့တင်နန်းထိထက်တင်နန်းတက်နေရဘူးအဲ့တော့ဘာဖြစ်ဖြစ်ဒီချိန်မှာအဲ့လိုနှစ်တိုင်းတော့ရှိကြရတယ်เนาะတော်တော်များများလေးဟို iPhone ကိုအရင်ဆုံးကင်ရဘူးကင်ရပြီဆိုလို့ရှိရင် mirror selfie လေးရိုက်ကြရတာတို့အဲ့လိုအဓိကဒီဟာလေးပေါ့ပျော်ရွှင်မှုလေးနဲ့ကြွားကြရပေါ့ကွာသိရမလားဒါပေမဲ့အရင်တော့ heavy ကြွားကြရတော့မဟုတ်ပါဘူးဒါလေးကိုအပြော်အနေနဲ့ပေါ့ပါပဲကြွားကြပါတယ်အဲ့လိုဟာလေးဟိုလှုပ်လေးလှုပ်ထားရှိကြတာပဲဆိုတော့သူက second မလက်ကတယောက်တစ်ယောက်ကအရှိနည်းနည်းရောက်နေလို့ရှိရင်နည်းနည်းပေါ့နော်ဟေးငါရှိရောက်တယ်ငါရင်ရတယ်ဆိုတဲ့ဟာလေးအဲ့ဒါကွာတော့သူကပြန်လာတဲ့ချိန်ထိကိုမဆောင်နိုင်မဆောင်နိုင်မဲ့တန်းတန်းထိကိုလာပြီးရောလာပြီးတော့သူ့ဘက်ကခရူးဆိုင်မှုသူစ조사အထုတ်မှုလေးကိုကအတိမတ်ပြုတ်ရတဲ့နေနဲ့သူကပုံတင်လိုက်တော့တဲ့ဆိုပြီးတော့ပြောလိုက်တဲ့အချိန်မှာ okay okay ဆိုတန်းတန်းပေါ်ရောက်တော့တန်းတန်းပေါ်ကိုဆင်းပြီးတော့အောက်မှာယူရလေအပေါ်မှာလေတန်းတန်းတစ်ဖက်နဲ့ဆိုတော့ဒီဟာကိုဓာတ်ပုံရိုက်ပြီးတော့ဟိုပုံတင်ဖို့ဆိုတော့ဘယ်လိုမှအချိန်မရအောင်အဲအချိန်မရတော့ကမန်းကနပ်ပတ်ဆိုရိုက်ပြီးတော့ကြည့်အောင်မကြည့်အောင်တင်လိုက်တာအဲ့လိုအဲ့တော့လက်ထဲကိုတော့အရင်ဆုံးရောက်လာတယ်ပြောရမယ်ဆိုရင်တော့ကန်ကောင်းတာပေါ့နော်ဒီဖုန်းကြီးကိုဝယ်ကင်နိုင်လို့ကြွားရတာမဟုတ်ဘူးအမှန်တော့ဒီဖုန်းက30 50ဆိုတာပြောမယ်ဆိုဆိုင်မှာရှိတဲ့ဖုန်းတွေမှာလည်း30 50ဖုန်းတွေရှိပါတယ်အစတည်းကဟို13တို့ဘာလို့ထွက်သေးရလဲအရင်မော်ဒယ်အဟောင်းတွေမှာလည်းကစ်များသွားရင် 30 50တန်းရှိတာပဲဒီကဒီ 30 50တန်းကိုကင်ရတယ်ဆိုတဲ့ပုံစံကိုကြွားရတဲ့ဟိုမြန်မာနိုင်ငံကိုရောက်ရအရန်ခတ်နေတဲ့အချိန်မှာကိုယ့်လက်ထဲကိုအရင်ဆုံးရောက်လာပြီဆိုတော့ကိုယ့်ဘော်ကယူဒီဇိုင်းနဲ့ဟိုဦးစားပေးပြီးဝယ်ပေးတဲ့သူကိုကျေးဇူးတင်တဲ့အနေနဲ့ပေါ့နော်အဲ့ဒီဟာလေးကိုအဲ့ဒီ feeling လေးကိုကြွားရပါတော့အမတ်တရပေါ့နော်အမတ်တရဘယ်လိုဖြစ်သွားလဲဆိုပြောရမယ်တဲ့ကလေးဟိုရပိုင်ခုနပြောလို့စပင်းလေးပါလေးလုံနေရဆိုတော့အဲ့တနေ့ကလေလူကဂီဂီကာတင်နန်းသွားရင်ထက်ကလုံးဝ natural မျက်နှာနဲ့ပဲဂီဂီကာပုံစံနဲ့ပဲသွားတညလုံးပင်ပန်းမနဲ့ဆိုလို့ရှိရင်အိတ်ချင်မှုတူနဲ့ကမန်းကနန်းမိအောင်ထသွားအဲ့တော့လူကနွမ်းဖက်နေပြီအဲ့ချိန်မှာဖုန်းလာပေးပြီးတက်ပုံလေးရိုက်တင်လိုက်ဆိုတော့တဲ့ beauty cam နဲ့application နဲ့ရိုက်လိုက်တာ application နဲ့ရိုက်လိုက်ချိန်မှာ application နဲ့မှာလဲဟိုသူများရရှိကြပါဘူးဖုန်းမှာတော့မှလည်းမျက်လုံးတွေပြူးပေးထားတယ်မိစိတွေခြုံပေးထားတယ်အဲ့လိုလေးလုပ်ပေးတာတက်ကအဲ့ apps ကို original မှုကိုအကုန်ရွေးထားပြီးသားဒါပေမဲ့ तू ကဘယ်အပိုင်းကို तू ကသူဘာပြင်လိုက်လဲမသိဘူးဖုန်းကိုမျက်နှာတစ်ချမ်းပေါ့နော်အခုမကွေးသေးလားနှာခေါင်းကတကယ်ခြုံပါတယ်အစားတယ်နှာခေါင်းကိုခြုံလိုက်လို့ပေါ့နော်ဖုန်းကကွေးသွားတယ်ပေါ့နော်အဲ့လိုတင်ကြတာကွာအမှန်တော့မဟုတ်ဘူးအဲ့လိုဆွတ်ဆိုရိုက်လိုက်တဲ့ selfie မှာဘာဖြစ်လို့ तू อ่ะ automatic ပြင်လိုက်တာ तू application อ่ะกว่า तू อ่ะ तू automatic လုံးပြုတ်လိုက်လားဘာလုပ်လဲလားမသိဘူးကိုက original ရွေးတာပဲဖတ်ဆိုသူပြင်ပေးလိုက်တဲ့အချိန်မှာဖုန်းက तू ကိုးွားတယ်ထင်ပါမသိလိုက်ဘူးဘာလို့ဆိုအမြန်ရိုက်တာလေတင်းတန်းဆီအမဆူလေးပဲဆိုဖတ်ဆိုလူရိုက်လိုက်တယ်ဖတ်ဆိုဖုန်းရိုက်လိုက်တယ်အဲ့နဲ့ပြီးလိုက်ပြီးရောမကြည့်လည်းမကြည့်အားတော့ဘူးဖတ်ဆိုတင်လိုက်တယ်စာလေးပို့ပါလေးရေးလိုက်ပြီးတော့ဟီးဆိုပြီးတင်လိုက်တာမသိဘူးပြီးတော့ဖုန်းပြန်ပိတ်လိုက်ပြီပိတ်လိုက်ပါပါပိတ်လိုက်ဟိုကပိတ် line ပိတ်ပြီးတော့စာဆက်တင်နေရအောင်ညနေကြတော့မှတချို့ media တွေကပထမဆုံးပြကန်ကွင်းရတက်တက်ထွန်းပါညာတက်လာတယ်အဲအောက်မှာ comment စီမှာဟဲ့အကွေးလေးဟဲ့ငါဖုန်းပြန်ကြည့်ရပုံအဲ့ကျမှပြန်ဖြဲကြည့်ရလူကလေအခုဆိုအဝေးလည်းနည်းနည်းမှုန်နေပြီအဝေးလည်းနည်းမှုန်နေတဲ့အပြင်အဲ့မှာအချိန်နဲ့မရသေးချာမကြည့်လိုက်ရလို့တချို့ကတော့ထင်တယ်တေးသေးချာချာအစ်စ်ပြင်ပြီးတော့မှတင်တာပြင်တဲ့အချိန်မှာလွန်သွားတာဟဲ့ဒီလိုကြီးအကိုရောင်ဘသူကပြင်ပါလဲထက်ထွန်းအတစ်ပြင်တာအရန်တော့တယ်အရင်ပုံလေးကြည့်ကြည့်လိုက်အကုန်လုံး 7 plus kit ကတော့မှ 7 plus နဲ့ရိုက်ပြီးတော့လေ professional camera နဲ့ရိုက်ထွက်ထားသလိုပုံစံမျိုးရအောင်အတစ်ပြင်တက်တာဆိုကွာတာပါလေအခုမပြင်ဘူးသူကသူပြင်သွားတာဖုန်းကသူကသူပြင်ကိုယ်ပြီးပြင်ပေးလိုက်တယ်ကွာဒီနှာခေါင်းချွတ်မှရဲ့အော်တိုဆို
ပြန်ပါငါအတမပြင်တာဘူးလို့ပြောလဲလို့ရုံမှာမဟုတ်ဘူးလို့ဆိုပြီးတော့အဲ့လိုစခွေတွေပဲကွန်မန့်တွေကြည့်ပဲကိုလည်းရှိဒီလားကိုယ်ကိုလည်းရှိဟုတ်ကလည်းဟဲ့သေးရောဆိုပြီးကွန်မန့်ကလည်းငါရေးတဲ့ဘဝဒီလိုပြတ်သွားရဆိုကိုယ်ကိုကြည့်ပြီးလည်းရှိကွန်မန့်တွေဖတ်ပြီးလည်းရှိရှိပြီးတော့တို့ပြန်ရှိအောင်ကွန်မန့်တွေအခွေတွေပြန်မန့်နေတယ်တညာတော့ပြောအဲ့နေရာမမေ့ရ Friday လမ်းတင်စနေနေ့ကတင်တာပြတ်တော့အားနေရအားနေတော့ကွန်မန့်တွေပြန်တညာ The game at the iPhone so queen and Laro, 14 so queen and a pretty true solution. iPhone 14 yabby no, to me, I'm a queen, Wuru, but I don't know what dinner, Vanilla. Digaro, do it, and he being yari or by gown a little, the gown of gown, but not the cabalo, change as well. I mean, I love you, the Pamazo, Pamas, take my Santa, the Magalia, the phones are Kalima Tatas, or pure. I think that they may add, but I'm a little at you. အဲ့တော့တေချာတော့မသိဘူးပေါ့နော်မစိုးပါဘူးပိုကောင်းလာမှာပါဒီကတော့အမေရောက်နက်ကလေးကအရင်ထက်အများကြီးပိုအရောက်နက်လာတယ်လေဟိုသဘောကြရပြီးကင်မရာလေးနည်းနည်းပိုပြူးလာတယ်လို့ပဲခံစားရတယ်ထွေထူးတော့ဘာမှတုံ့နာမရှိပါဘူးထက်ဖုန်းတုံးလို့ရှိရင်ဖုန်းပြောတယ်အဲ ပြောမယ်အမွေလာကရက်အော်နော်ကရက်စိန်ဖြစ်သွားတယ်ခေါင်းစိန်တွေခေါင်းစိန်တွေကလည်းနေနိုင်ရတဲ့ဟိုလေမကြီးရွယ်ပါဘူးလို့အဲ့ဒီဒီသိလေးစိန်50စိန်ဖုန်းကြီးကိုလည်းကြွားချင်တာလည်းမဟုတ်ဘူးပေါ့နော်ဥပဖြပြစ်သူကဟိုရအောင်စူးစမ်းပြီးလို့ကိုယ့်လက်ထဲပထမဆုံးရောက်လာတာလေးကိုဒီနှစ်မှာဖုန်းဆိုင်နဲ့ဖွင့်ထားတဲ့ခါကျတော့ဒီကနေ့ပတ်သက်ပြီးတော့ဟိုတက်ပြီးတော့ပုံလေးရိုက်ပြီးတင
လေ comment တွေပြန်လာရှိပါတယ်စိတ်အနှောက်အယှက်တွေဖြစ်သွားရဲဆိုရင်တော့လေတောင်းပန်ပါတယ်ဓာတ်ပုံလေးကိုကြည့်ပြီးတော့အကုသိုလ်တွေပွားသွားရဲဆိုလို့ရှိရင်လေတက်နိုင်ဆုံးအကုသိုလ်မယူကြပါနဲ့လို့ဒီတစ်ထပ်တော့အကုသိုလ်ယူရမတန်ပါဘူးလို့เนาะအဲ့တော့ဟိုလိုအပ်တာရှိရင်လေအပြုသဘောလေးဆောင်ပြီးတော့ဆက်ပြီးတော့ထက်စီမှာ comment တွေရေးပြီးတော့ဝေဖန်ပေးနိုင်ပါတယ်လိုအပ်တာရရှိလို့ရှိရင်လည်းပြောနိုင်ပါတယ်ထက်ကတော့အမြဲတမ်းဟိုဒါကတော့တက်ဘက်ကပြောနေတာတခုကတော့ဘာသူပုံမှန်မကောင်းတဲ့စိတ်မရှိဘူးယုံမာတဲ့စိတ်မရှိပါဘူးကိုယ့်ဘာကိုအကောင်းဆုံးတမားစီဝါကြကြနဲ့ကိုယ့်ကိုစူးစမ်းပြီးတော့ဖျက်သန်းနေပါတယ်တချို့တော့သူတွေရေမလုံးနဲ့မှာဘာမဝင်တောင်းမကြိုးတာလေးတွေကတော့တယောက်တယောက်တုံးနဲ့တူခံယူချက်ချင်းမတူရတော့ရှိကောင်းရှိမှာပါတက်နိုင်ဆုံးလက်ခံတာလည်းပေးပါလို့ကျေးဇူးတင်ပါတယ်ရှင်